ဘယ်နေရာပဲရောက်ရောက် e-sport နဲ့ပတ်သက်လို့ရှိရင် University level မှာတကုံတက္ကသိုလ်ကျောင်းသားတွေကဘယ်နေရာရောက်ရောက်မျက်နှာပွင့်စေရမယ်လို့ကျွန်တော်အာမခံပါတယ်လက်ရှိဒီ DUE ဘက်ကနေပြီးတော့ဒီကျောင်းသားတွေအတွက်ဘာတွေလုပ်ပြီးဟိုစီစဉ်ထားတာတွေရှိတယ်ပေါ့တချို့အဲ့လိုမျိုးလာမေးကြရကွာနောက်တစ်ဆန်မှာဘာတွေလုပ်ဖို့ရှိလဲဘာတွေဆက်လုပ်ဖို့ရှိလဲပေါ့နော်အဲ့လိုမျိုးမေးနေရရှိတယ်အဲ့ဒါတွေတော့လို့အများကြီးပါလာမယ့် semester အမှန်တမ်းပြောလို့ရှိရင်သိရတဲ့အတိုင်းပဲကိုရီးယားကျောင်းပြီးပြီနောက်ဒီတစ်ဆန်ပြီးလို့ရှိရင်ကျောင်းပြီးဆိုတော့ဒီကိုကျောင်းပြီးခင်ကာလ၄လအတွင်းမှာအများကြီးပဲလုပ်ရလို့ရှိရဲပထမတစ်ခုကတော့လာမယ်ကျောင်းဖွင့်ရင် Badge Qualifier VEC သွားဖို့အတွက် Badge Qualifier လာမယ်ပြီးလို့ရှိရင်နောက်တစ်ခုကချီရရအသိကျွေးမယ်ချီရရရွေးမှာအသိကျွေးမှာချီရရရွေးမယ်ချီရရရွေးပြီးသွားချီရရရွေးမယ်ချီရရအသိကျွေးပြီးသွားရင်9လပိုင်းကြာရင်ဒါ VEC ဆော့နေတဲ့ကာလပေါ့နော်ဒီကြားထဲမှာဆက်ပြတ်တော့တို့ close ဖြစ်နေမှာပေါ့ပြီးတော့8လပိုင်းထဲမှာစီစဉ်ထားတာတစ်ခုတော့ရှိရဲဒါပေမဲ့ tournament လို့တော့လောတယ်တော့ပြောလိုက်လို့ရတယ်ကွာလောတယ်အဲ့လောက်ပဲသိထားပြီပေါ့8လပိုင်းထဲမှာလည်းတစ်ခုခုလုပ်ဖို့ရှိပါတယ်ပြီးတော့နောက်ဒီကြားထဲမှာဒီဟာအကြောင်းထဲမှာရှိနေတဲ့ club တင်းနေချင်းကျောင်းကအသင်းတွေအချင်းချင်းပို့ပြီးတော့စင်ပီလာစီဖို့အတွက် screen ဆော့တာမျိုး screen ချိန်ပေးတာမျိုးတခြားလုပ်ပေးဖို့အစီအစဉ်တွေဆွဲထားပါတယ်ဟုတ်တယ်အခုတော်တော်များများလာမေးနေကြတယ်လေအရင်တော့ဆိုလို့ရှိရင် e-sport club မှာသူတို့ဒီ member ဝင်လို့ရတယ်ဆိုတော့ဒါအခုကျောင်းတော်မဖွင့်သေးဘူးပြောရမယ်ဆိုဒီကျောင်းပိတ်တဲ့ကာလတွေမှာဆိုလာမေးကြရတာဗျဘယ်တော့ဖွင့်မှာလဲဘာတွေလိုအပ်တာလဲဘယ်လိုလုပ်ကြမှာလဲတပုံကနေပြီးတော့ဘယ်လိုဝင်ပြန်ရမှာလဲပေါ့နော်ဒါတော်တော်လေးတော့စိတ်ဝင်စားလာကြတယ်ပြောရမယ်ဆိုလို့ရှိရင်ဒါဒီဂျူကဟိုဒီနှစ်တိုင်းလို့ပေါ့နော်သူတို့ရဲ့ဒီအောင်မြင်မှုရတာဇက်တိုက်တက်နေရလို့ပြောလို့ရကွာကြာဝါးရေးဆိုတာမရှိသေးဘူးလေအဲ့တော့ဒါကျောင်းသားတွေရဲ့ attention ကလည်းတော်တော်လေးများလာတယ်တော်တော်လေးလည်းတိလာတယ်ပေါ့နော်အဲ့နောက်ပိုင်းမှာသူတို့ကတော့အမျိုးကြီးလာမေးကြတာတော့ရှိရဟုတ်တယ်ကြီးကတော့ဂျားထဲမှာလည်း survey တစ်ခုကောက်ဖို့ရှိရ survey တစ်ခုကောက်ဖို့ရှိရ survey ကဒီတကုံတော့ကျောင်းသားတွေကိုပဲကောက်မှာsurvey မှာဒီ e-sport အတွက်ဒီကျောင်းမှာဘာတွေလုပ်လဲဘာညာပေါ့နော်ဒါမျိုးတွေပေါ့ဒါကတော့တိကျတော့နောက်ပိုင်းမှာ release လုပ်မှာပေါ့လေsurvey တစ်ခုကောက်ပြီးတော့ဒီ data တွေကိုပြန်ပြီးတော့ analysis ပြန်လုပ်ပြီးတော့တို့တွေဘယ်လိုဆက်သွားတင်တယ်ဘယ်လိုဆက်လုပ်တင်တယ်ဆိုတာဒါတကယ်တော့ level မှာဆုံးဖြတ်ရတဲ့ပိုင်းတွေပေါ့နော်ဒီကျောင်းမှာအခုဆိုလို့ရှိရင်ကွာတကောင်မှာပထမဆုံးလုပ်တဲ့ပွဲကကျတော့ DCS season 1ကွာအခုဆိုတာ DCS season 2လည်းပြီးသွားပြီဒါပေမဲ့အဲ့ဂျားထဲမှာလည်းပွဲတွေက e-sport ချင်းဖွင့်ပွဲတွေပါဆိုလို့ရှိရင်ဒါကိုရီလောက်ကြတဲ့အပိုင်းပေါ့နော်ဒီ Unili တို့ဘာလို့ကကျတော့ဒါသူတို့ organize လုပ်ပေးရသူတို့ကနေပြီးတော့ဒါဟိုပါပေါ့သူတို့ကနေပြီးတော့ညွှန်ကြားပေးရပေါ့အဲ့ညွှန်ကြားတဲ့အတိုင်းလိုက်လို့ရတာပေါ့နော်ဒါဆိုဒီအကြောင်းတွင်းမှာပေါ့အဲ့လိုလုပ်ခဲ့တဲ့ပွဲတွေမှာဆိုလို့ရှိရင်ဘယ်ဟာတွေကခက်ခဲလို့တင်လဲအခက်ခဲရှိတဲ့ပိုင်းတွေတော့ရှိခဲ့ပါပေါ့အများကြီးပဲထားလိုက်ပါ sponsor ဘာညာကိစ္စကတော့ထားလိုက်ပါအဲ့ဒါတော့အကြောင်းတက်တူပွဲဆိုအဲ့လောက်ကြီးရရမမျိုးမအဓိကတော့ဟို internet ပြဿနာပေါ့နော် line တိတ်မကောင်းတဲ့ပြဿနာရှိတယ် line တိတ်မကောင်းဘူးပြီးလို့ရှိရင်နောက်တစ်ခုကနေရာထိုင်ခင်းပြဿနာရှိမယ်တချို့ကိုယ်ဖုန်းလေးတခြားရှင်းပြီးတော့လုပ်ရမယ့်ပိုင်းတွေပြီးတော့ရာသီဥတုပူတော့ device တွေရမ်းပူလာတဲ့အချိန်တွေဟုတ်တယ်လူရင်းအားလိုတယ်အဲ့၃ခုပေါ့နော်အဓိကအဲ့၃ခုကတော့အဓိကပေါ့ပြီးတော့ကျန်တဲ့ဥစ္စာတွေတော့တိတ်ပြီးတော့ပြောကြမှာတော့တိတ်ပြီးတော့မရှိတော့ပါဘူးအဆင်ပြေပါတယ်ပေါ့ဒါမဲ့ဟိုဆရာဖတွေကိုပြန်ပြီးတော့စတင်ရတဲ့အပိုင်းကြီးပြီးတော့ဒီကျောင်းသားတွေကဒါပွဲကိုစောက်ဖို့အတွက်ဆိုသူတို့ကဒါကျောင်းတွေပါပြတ်ကြတယ်လေအဲ့ဒီဟာတွေအတွက်ကောဘယ်လိုမျိုး handle လုပ်ခဲ့ရလဲhandle ကတော့သူတို့ player တွေပြောပြီးသားပါသူတို့တကယ်လို့ပွဲဆော့မယ်ဒီဘက်ကျောင်းပွဲကိုလုပ်ပြီဆိုတာနဲ့ကျွန်တော်တို့ကစာတင်ပြီးတော့လုပ်လာလေစာတင်ပြီးတော့လုပ်တော့စာပြန်ကြရဆိုလို့ရှိရင်ဒီကောင်က official ပုံစံမျိုးတွားရဆိုတော့ဒါတကယ်လို့မင်းတို့အဆင်မပြေ player ပြောထားတယ်မင်းတို့အဆင်မပြေလို့ရှိရင်ငါတို့ခွင့်တိုင်ပေးမယ်ပေါ့ဒါမျိုးအပိုင်းလေးတွေတော့ရှိတာပေါ့တက္ကသိုလ်ကဒီကျောင်းသားတွေအတွက်ပေါ့နော်ဒါ e-sport ကိုစိတ်ဝင်စားတဲ့ကျောင်းသားတွေအတွက် DUE ကိုစားအမှတ်တရတစ်ခုလောက်ပြောပြပါဘာပြောရမယ်ဆိုလို့ရှိရင်ဘာပြောချင်လဲအမှတ်တရတစ်ခုဆိုတာတဲ့မှတ်မှတ်ရစကားလေးပဲပြောသွားပါမယ်ဒီအင်္ဂလိပ် play အပိုင်းပဲဖြစ်စေအင်္ဂလိပ် play အပိုင်းပဲဖြစ်စေဒီဘက်က operation အပိုင်းနေပွဲတွေလုပ်တဲ့အပိုင်းပဲဖြစ်စေ managing လုပ်တဲ့အပိုင်းကစပြီးတော့ internet social media တွေပေါ်မှာ post တွေတင်တဲ့ကိစ္စတွေအထိအဆုံးဘယ်နေရာပဲရောက်ရောက် e-sport နဲ့ပတ်သက်လို့ရှိရင် University level မှာတကုံတက္ကသိုလ်ကျောင်းသားတွေကဘယ်နေရာရောက်ရောက်မျက်နှာပွင့်စေရမယ်လို့ကျွန်တော်အာမခံပါတယ်။ဒါပေမဲ့ဒီစကားနောက်ပြီးတော့တစ်ခုသိချင်တာကလေစင်ကာပူသွားတော့က
ဒီအဲ့တော့အကြောင်းပိတ်နေတဲ့ကာလာကွာအဲ့တော့အိမ်တို့ရဲ့ page မှာအဲ့တော့အရင် active ဖြစ်ပြီးတော့မတင်ခဲ့တော့အိမ်တို့တင်တယ်ဆိုလို့ရှိရင်ဒါစင်ကာပူသွားပါပြီစင်ကာပူရောက်ပါပြီစင်ကာပူကနေပြန်လာပါပြီဆိုတာပဲတင်ခဲ့ရပါဟုတ်တယ်အဲ့တော့အဲ့စင်ကာပူဒါကဘယ်နေရက်လဲအဲ့တော့အဲ့တော့3ရက်ဒါပေမဲ့အဲ့3ရက်အတွင်းမှာဘာတွေဘလို့ဖြတ်တန်းခဲ့လဲဘာတွေခက်ခဲခဲ့လဲအဲ့ဒါတော့မသိရဘူးပါသိလားအဲ့တော့အဲ့အကြောင်းတွေကိုသိချင်တယ်ခက်ခဲတာလို့တော့မဟုတ်ဘူးဟာတာလေးတစ်ခုတော့ရှိရပေါ့နော်ဒီအမှန်တမ်းပြောလို့ရှိရင်ဒါတခြားနိုင်ငံသွားတော့ကိုယ့်ရဲ့ first experience ပါပဲဒါဝင်ခံတာပေါ့လေဘာဖြစ်လဲဆိုတော့ပထမဆုံးတွေ့ရတဲ့တွေ့ကြုံကတော့မြန်မာငွေနဲ့ဒေါ်လာဈေးတွေရှောက်ရှင်ပြီးတွက်တာဟုတ်ချန်ကီလေးစိတ်ကြီးမှာရေတမှုတပူ2လီတာတပူ$9အစပြီးတော့မဝယ်ချင်တော့ဒါပေမဲ့ဘာအကုန်လုံးရေတွေစာနေကြပြီကွာသိလားရေတွေကစာနေကြဟမ်ဘို့ဘေးသင်းကတောက်လို့ရဆိုတော့သိတယ်ဒါပေမဲ့ဘေးသင်းရှာမတွေ့ဘူးအမှဘေးသင်းရှာမတွေ့ဒါပေမဲ့ရှာတယ်ဒါပေမဲ့အဲ့လိုမတွေ့ဘူးနောက်ဆုံးတော့မှ7-11တွေ့တယ်ဗော7အဲ့ချိုင်းကြီးလေစိတ်ကြီးထဲမှာကိုယ်နဲ့ရေတရင်တင်းရှိတဲ့စကလုံးဆို7-11ပဲရှိတယ်အဲ့တော့7-11ကိုသွားတယ်သွားပြီးလို့ရှိရင်ရေတံမူသွားရှာတယ်ရေတံမူသွားရှာတယ်ဟုတ်ပြီရေတံမူဟုတ်သွားစီးသွားကြည့်စီးမှာဘယ်လောက်လဲ$4 $5ဆိုတော့မြန်မာငွေနဲ့ပြန်တွေ့တယ်ကော2000ပဲကွာ2000ပဲတန်းနေရတယ်အဲ့တော့အတော့ကတော့တော်တော်မှတ်တရပဲအဲ့ဒါပြီးတော့အဲ့အနေပဲသူတို့နဲ့တွေ့တယ်တခြားကျောင်းကတခြားနိုင်ငံတက္ကသိုလ်ကကျောင်းသားကျောင်းသူတွေနဲ့တွေ့တယ်စကားတွေပြောချတယ်ညဘက်ကျတော့ဟိုတယ်ရောက်တယ်ဟိုတယ်ရောက်တော့ဟိုတယ်တကားတော့ချလို့မရဘူးတော့ချလို့မရဘူးသူရဲ့တကားရဲ့ပုံစံကလော့မထားတာအခုရေးဖို့ဆိုလို့ရှိရင်အဆင်ပြေအောင်လော့မထားတာအဲ့တော့ဘာဖြစ်လဲဆိုတော့လော့မထားတဲ့ပြင်မှာအဲ့ခန်းထဲမှာပုံမှန်ကျွန်တော်တို့မြန်မာနိုင်ငံကငါတို့မြန်မာနိုင်ငံဥစ္စာဆိုလို့ရှိရင်ရေတံမှုထားပြတာတော့ရေတံမှုမရှိဘူးပုံမှန်လေးတောက် this water ပါလေတော့ရေးထားတော့သူက DJ ဒီတောက်ရင်အဆင်ပြေဒီဆိုပြီးတော့အင်္ဂလိပ်လိုရေးထားပါဘောကွာဒါကတော့အလုပ်တော့မရဘူးသူတို့ရေးထားတဲ့စာပေါ့အဲ့တော့စင်ကာပူတော့အမှတ်တရတော့လို့ပါပဲအဓိကစင်ကာပူကိုလာငါမင်းတို့အကြောင်းကိုငါတို့ invite တယ်မင်းတို့အကြောင်းကမြန်မာနိုင်ငံမှာအကောင်းဆုံးတက်လို့အကြောင်းဆိုတော့လာဆော့ဆိုတဲ့ပုံစံထက်လာငါတို့ culture ချင်းမျှဝေချမယ်အဆင်ပြေကြအောင်ဟိုဘယ်လိုခေါ်မလဲတကြောင်နဲ့တကြောင်တနိုင်ငံနဲ့တနိုင်ငံ culture တွေမျှဝေကြမယ်ငါတို့စင်ကာပူကိုလည်းမင်းတို့လဲလာကြဆိုတဲ့လေးလာခီးပုံစံမျိုးတို့ကလဲပတ်ခိုင်းတာပါဥပမာစင်ကာပူမှာနေရတဲ့နိုင်30ရှိတယ်ဒါနိုင်30မှာ10နိုင်လောက်ပဲစော့ရတယ်ကျန်တဲ့နိုင်20ကပျော်ပါနေတာကွာပျော်ပါနေဆိုပေမဲ့ limitation လေးတွေတော့ရှိတာပေါ့သိပါဘူးအရင်ကလှုပ်ရှုပ်နေတယ်ဆိုတော့လေအဲ့တော့လေအဲ့တော့ရှုပ်ပါတယ်။နိုင်မကောင်းလို့ဆိုလား။နားမရဘူးနော်။အဲ့တော့တခါလေတော့ကြုံတော့လှမ်းပြီးတော့စူပါတယ်။အဲ့တော့ဒါပဲပေါ့အမှတ်တရခက်ခဲတွေရောမရှိဘူးလား။ခက်ခဲကတော့ဆော့တဲ့အပိုင်းတွေခက်ခဲတာ။ဆော့တဲ့ပိုင်းကတော့အဓိကတော့ training တေချာမရသွားတဲ့အချိန်ကြတော့ဘာဖြစ်လဲဆိုတော့အဲ့မှာဖိလစ်ပင်းဘူတော့နဲ့တွေ့တယ်။ဖိလစ်ပင်းဘူတော့အတင်းနဲ့တွေ့တော့0တော့မနဲ့ကွင်းအောင်ဟိုလေဆော့ခဲ့ရတယ်။အဲ့တော်ခက်ခဲခဲ့တာပေါ့လား။ training မစိမ့်မဲ့နဲ့၆သွားနေကြတာအဲ့အနောက်မှာလည်းအဲ့လိုစုရအများကြီးချတာမလုပ်ဖို့လည်းအများကြီးပဲကြွားပါလားကြွားဖို့တော့တီးတန့်ထားတာအဲ့တော့ကြွားဖို့ဆိုတဲ့အပိုင်းမှာဒါလေးတော့ချလာတယ်ကြွားဖို့ဆိုတဲ့အပိုင်းမှာဒီကတော့စု9စုပေါ့နော်ဂျားထဲမှာ trophy အကြီးနှစ်ခုတော့ရှိတယ်နှစ်ခုကတော့ဘောင်းဟက်ဂျုံကန်တွေကျွန်တော်တို့အထားတော့ကျွန်တော်တို့သွားပြီးတော့မရှိဘူးပြရပေါ့နော်အဲ့တော့ဒီ9စုမှာအားလုံးမမရရှိမယ်ဆိုတဲ့ဥစ္စာလေးကတော့လောလောလတ်လတ်မှရခဲ့တဲ့ BC 2025 Fast Runner App အသေးကွဲသွားတဲ့ယူရတဲ့စုလေးပေါ့နော်ဒါကတော့ဒါတစုပြီးလို့ရှိရင်ဒါကတော့ Julie by MES 2024 the most passionate university award e-sport လူတာ2025မှာလဲ Best UE ဆိုရသေးတယ် Yeah ဒီမှာလေးနှစ်စက်ရခဲ့အောင်ဒီမှာနှစ်စက်တိုင်ဒါကတော့ Varsity e-sport championship 2025 the best UE award in university level 2025ဒါတော့တစုအဲ့တော့နောက်ဆုံးမှရှိရဒီအကြီးရဲ့အသေးလေးအကြီးနဲ့အသေးလေးတစ်ခုပါအကြီးလေးနဲ့အသေးလေးကိုအရင်ဆုံးပြောပြမယ်အသေးလေးကကြတော့ဒါ Wimania လောက်တဲ့ Champion Wave တိုင်ပွဲဒီကောင်ကကြတော့ကျောင်းတွင်း qualifier လာလို့တယ်အတော့16တင်ဆော့ရတယ်16တင်ဆော့ရတော့ဒါကတော့ကျောင်း qualifier ပြိုင်လို့နိုင်ခဲ့တဲ့စုပေါ့နော်ဒါကတော့ qualifier stage ဆိုတော့အရင်ပြောတော့ပါဒါကတော့တိတ်မကြွားချင်ဘူးလေတွေ့တော့ဒါကတော့2024 Champion Wave Tournament Champion ဒါကတော့ရန်ကုန်ရှေ့ပိုင်းတက္ကသိုလ်ရန်ကုန်နောက်ပိုင်းတက္ကသိုလ်တကုံတက္ကသိုလ်3ကျောင်းပြိုင်နေတဲ့အထဲမှာဒါကြောင့်မြန်မာပလာဇာမှာသွားပြိုင်ရတဲ့ပွဲအဲ့ပွဲမှာရခဲ့တဲ့ Champion of Wave trophy ဖြစ်ပါတယ်အဲ့ဆိုအဲ့ဒါအကြီးဆုံးပဲရဒါကတော့တော့အမြင့်ဆုံးပေါ့နော်အကြီးဆုံးပေါ့အကြီးဆုံးက
ပေါင်းခွင့်တွေကနေမှရှိတယ် အော် ပကံအများကြီးတရားရဲ့အကြီးစား ဘလို့ပကံပြိုင် ပကံအများကြီးပဲခေါ်တာပဲတို့တွေကတော့ဟုတ်စုတွေကတော့ဒါတွေရရှိပါမယ် အဲဆိုဒီ2026မှာဘာစုတွေကိုယူပါအောင်ပါလဲ အဲ့ဒါတွေကကျွန်တော်အမခံရသေးဘူးဒါပေမဲ့ ယုံကြည်ဘူး နိုင်တဲ့လောက်တော့စုတွေကတော့ယူမှာပေါ့သိရမလားနိုင်တဲ့လောက်တော့ ကျောင်း ယူ ဆောင် မှာ ပါလားငါတို့တွေစုမရအောင်နော်ချက် e-sport မှာဘယ်လောက်တော့ဖြစ်ထွန်းကျန်မရရင်လို့ရှိရင်စိတ်ကောင်းတယ်လို့မထင်ဘူးဒါမဲ့လည်းဒီချေတို့ပျော်လိုက်ပါတော့ဒါဒီချေတို့ရဲ့ဒီပွင့်လေးပါအတူတူပါပဲဒီချေတို့ โอเคပါအဲ့တော့အခုလိုကျွန်တော်တို့ရဲ့ episode လေးကြည့်ရှုပေးတဲ့အကြောင်းမလို့အားလုံးကိုကျေးဇူးတင်ပါတယ်ကျွန်တော်ဒါ episode 1ပေါ့နော်လောလောဆယ်1ပြီးလို့ရှိရင်ကျွန်တော် episode 2 3 4 5စသည်အပြင်လာမယ် player တွေနဲ့စခွီထမယ်ဆိုတော့ဆက်လက်စောင့်ကြည့်ပေးပါအောင်လို့ နောက် episode ဒီမှာပြန်သိကြပါမယ် โอเคအားလုံးပဲ bye bye ပါ bye bye